ফিল হবে না। กูว่าธนาบาร์เนี่ยปัญญาเยอะเลยติงอะไรเลยตะเปียวนะพี่นะโอเคเนาะกูบาวาธนาบาร์เรากูกูเว้ยเนาะอยิงซงกูมีกุ้งทอดอ่ะมะเนาะกูก็บาวาธนาบาร์เนี่ยวาธนาบาร์เนี่ยปัญญาเยอะเลยดิกูเนาะติงจ้าเนี่ยเหมือนซื้อเนาะเนาะกูเลยเปียวชวนยามเลยกูเลยสะชั่งจ๋าละวะเนาะเออกูวาธนาบาร์เนี่ยเป็นปัญญาเยอะไม่สู้วะเนาะปัญญาเยอะได้มาကျွန်တော်တို့လည်းဒီလိုပါပဲเนาะဝါသနာပါတော့ကိုလုပ်ငန်းမှာเนาะကိုပြောရွှင်ပါတယ်ရင်းတရားရင်းတရားထဲ့เนาะဟုတ်ဆက်ကြည့်ပါဘယ်စကိမှန်လားထဲ့ရလားမှန်မှန်เนาะဟုတ်ပြီအဲဟုတ်ဟုတ်ပြီရရရသက်စင်เนาะတော့လိုက်လဲကြာပါပြီเนาะဒီခေတ္တကာလပါเนาะဒီ package ZD ရနဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်เนาะအခုလိုကျေးဇူးပေးရเนาะမိတ်ဆွေညီကူများကျွန်တော်ကဒီမှာတင်နေတာเนาะဆိုင်ရဲ့ဒါစက်ခံမှုရဲဝင်ကြီးရဟုတ်ပြီရတယ်ဆက်စင်ဒီနေ့နိုးမှုရောမှာเนาะအင်ဂျင်အင်ဂျင်တက်ဆင်ပြီးသွားရင်တော့ကျွန်တော်လိုက်လေကျွန်တော်ဆုံးတက်မှာနော်ကျွန်တော်တို့အင်ဂျင်နှိုးဖို့တော့နော်ကျွန်တော်ချက်ပြင်ဆင်ပေးလိုက်မှာနောက်ဖက်မှာနော်ကျွန်တော်တို့ရေလိုက်ပြန်လို့ပြီမှာနော်သူရဲ့ဒါတင်နေတာရဲ့ဒါတက်ဆင်ကြတဲ့အင်ဂျင်အတန်ကဘာတန်ထွက်မလဲပေါ့နော်ဘာတန်မြည်လာမလဲပေါ့ဆက်တန်ဆိုလို့လေဟိုဒါသူဆက်တန်မထွက်အောင်ပေါ့နော်โอเคเอาดีมาเกียมาเกียจ้ะเจอเราดิดาโกไม่ตกเจอเราดิดาซี้หมดเลยเนาะกูใจนึ่งได้แต่อย่างอ่ะบ่เนาะก่อตกละครั้งนี้ตาญิปัดอ่ะบ่เนาะเจอเราดิโกไม่ตกแล้วเจอเราซี้เพียงนะดาจนเค้ยองนี้บ่เจอหมอกเว้ยซี้เนาะเจอเราดิซี้หมอกไปแล้วแท้บ่เนาะโหดาตะแตยแยกขึ้นอย่างอ่ะเนาะยะย่อเลยครับတို့ဘောတော့ပါတယ်အားလုံးဆောက်ရနော်အမေဆိုနော်ဟုတ်ပြီတို့ဘောတော့ပါရောက်လို့မရအောင်နော်ဘောတဲ့လိုအပ်ချက်ရှိရင်ဒါကိုပြန်ဝယ်ထည့်ပေးရမယ်လိုက်လို့တော့ဒါနည်းနည်းလက်တော့ပါနော်ဟုတ်ဟုတ်နော်ခါရင်တက်စင်လည်းဘာမှမဖြစ်ဘူးအခုမှဒါလိုပါလေဒါကကိုရင်းစားပါလေဟာတော့ဒီကနေပြန်ဆိုင်ငယ်မနိုးမပြေးပြန်အောင်နော်ဆိုင်ငယ်ချက်ခိုင်မှုကောင်းဝမ်းရမယ်အပင်းနဲ့ထောက်လို့ပင်းနဲ့ထိုးထိုင်လိုက်ဘောဘောလည်းနေဟာဟောပြီThank you.
င်္ဂလာပါနော်မိတ်ဆွေများလည်းအားလုံးလည်းဒီပညာရှင်များလည်းတိုးတက်ကြပါစေ။ရပါတယ်ထိတ်ဟိုပုံမှန်တိုင်းထိတ်လေဘာမှမဖြစ်ဘူးလေနော်ဆိုတော့ဒါတက်ဆင်ပြီးွားရင်အိမ်ကြီးတက်ဆင်ပြီးွားမှာကျွန်တော်လိုက်တော့အဆုံးတက်မှာနော်ဒါမခံကြရင်တို့တွေကျွန်တော်လိုက်ထွက်ထွက်ပြပေးမယ်နော်ဒီနေ့တော့ဒါတက်ဆင်တာနဲ့အိမ်ကြီးရဲ့ဒါကြက်ခိုင်မှုအခြေအနေပေါ့အညွန်ချက်ဟိုဒါအောင်ပိုက်တယ်ကြီးလားဒါပြန်ဖြောက်လားဟုတ်လားဒါပြီးတော့ပြန်ဖြောက်မလဲဟိုဒီအညွန်ချက်ပေါ့လေအညွန်ချက်လေအညွန်မူလီလေဟုတ်ပါအဲဘယ်ကြည့်စင်တာအညွန်မူလီကိုတန်းသိရမလဲဘယ်လိုဖြစ်လို့အညွန်မူလီပြောရင်ကြောက်လို့မရဘူးခေါ်တော့ဖြစ်နေအဲ့လိုမတူကြအောင်ချက်လို့ခဏကျွန်တော်ပေါ်တည်လာနော်အဲဟိုဒါတတဝဲမှာတက်ဘလူးလို့ခေါ်တာအညွန်မူလီရောအဲအညွန်မူလီပဲမတူကြဘူးအညွန်မူလီပဲဆိုင်ပစ္စည်းအခေါ်ဟောဟုတ်တယ်နေရာဒေတာနေရာဟုတ်ပါဘူးမတူကြဘူးဒီမှာကျအမဲစီပေါ်ရောဟိုမှာဂလိဂလိကိုဂလိလို့ခေါ်တယ်ဟုတ်တယ်မတူကြအောင်ရတယ်ဟိုဒလန်ဖန်တဲ့င်းလေဟိုကားနေမှာအပုံမှန်တဲ့င်းလေအလန်ဖန်တဲ့ဆိုင်အင်ဂျင်နီယာရွှေလာပါတယ်မျိုးအဲဘာမှကိုလှမ်းနေရမလဲဟောပြီးပြီလားတာသိကြတာပဲလားဟောပြီးရသိကြနေရပြီโอเคเนี่ยคงจะเหล่แล้วมั้ยเนี่ยอ๋อเราเสร็จแล้วล่ะเอ็งเช่ามาติดิเดี๋ยวเมื่อเอ้ยเดี๋ยวมาเอ็งนี่เนี่ยเข้าไปอ่ะโอ้เดี๋ยวเนี่ยเนี่ยเตะล่ะเอ้ยเอ๊ะเมื่อยัดล่ะอืมจะตามมินใช่มั้ยเนาะလူအင်ဂျင်တန်ထွက်မလဲလို့လည်းဒါမှတိတို့သိကြည့်နေနော်မသိကြည့်ဘူးလားသိကြည့်နော်အဲကိုတက်စင်းနေအင်ဂျင်ဆိုတော့မလုံးရနော်ကိုအစ်ကိုတက်စင time in time eh i think so you might like it time in time ดีล่ะเอาอารมณ์เนี่ยเนี่ยเล่ไปแล้วนะมิงลาบ่มาสิยะจิดิจิดิยะละดิยะละตัดสินดิมาพ้องแค่เล่ละเปะดิบะชันเนี่ยยะละกูตัดยะละบ่มีအဲ့ဗလာဟမ်စီလာဗလာတင်းလိုက်လေရတာတင်းလိုက်ပဲရော့ပြန်တင်းပြန်တင်းလိုက်လေဒီခါလည်းတင်းရမွေးရမယ်ရပြီနည်းနည်းတင်းရပြီဟိုကတားအိမလို့ဟမ်ရပြီအဲ့
ပြီးရောနော်ဝမ်းဖန်ဆိုဖြည့်သိပြီနော်ဟုတ်ဝမ်းညာဖြည့်သိပြီပေါ့အင်ဂျင်တန်ဘလူးတန်ထွက်မလဲပေါ့ခါတင်းမနော်မွေရောလို့မရအောင်နော်ကိုပြီးမတင်းမဆိုရင်မွေရောရောဒါတလဲအောင်ဆက်တက်လာပေါ့တက်လာတလဲအောင်လို့ပေါ့တက်လာကဲအဲ့ဒါမူလီသိမ်းမနော်ခန်းသိမ်းမမူလီမွေးလို့မရအောင်နော်ဘီတော့တခြားသိမ်းမနော်အမှန်တည်းရောလွယ်လို့မရအောင်နော်ဟုတ်ပြီဟောင်းဖောင်းမပါကင်းပြဟုတ်မှာဟုတ်မှာပါကင်းပြဘယ်မှန်ကြမှာနှိုးပြတော့မနော်ဘယ်မှန်ကြမှာနော်ကျွန်တော် live လွှင့်ပြီးတော့တင်းတန်းသားရဲ့ဆန်ရဲဒါကြက်ခိုင်မှုအခြေအနေလေးကိုကျွန်တော် live လွှင့်ပြီးတော့ကျွန်တော်ပြပေးသွားမှာနော်အားလုံးမင်္ဂလာပါမိတ်ဆွေများအားလုံးပဲနော်နိပညာလေးနော်ဒီထက်မကတို့တက်ကြပါစေ။တဲ့မူလီပါကျင့်နေတာ။ဟုတ်လား။ဒါကိုစစ်ဆေးရမှာနော်။ကိုယ်နဲ့မကျင့်လို့မရအောင်လို့မူလီတွေပါတယ်။အဲခါပြီးဆိုင်ရမှာဒါ။အကင်းများပြေးမှာနော်။ဟိုမှာတစ်ခါတော့ကတ်လိုက်။ဘာကြီးများဟိုမှာကတ်ကိုကြည့်ရထောက်နော်ဟုတ်တယ်အဲ့မထောက်မထောက်တော့အဲ့တလန်ဝင်တော့ပါခင်ပြဟုတ်ပါပဲကတ်လာပေါ့ကောင်းမြန်ကြီးတံပလို့လားအတော့ရေချင်ရေချလာတော့ပြရတယ်။အဲကိုဟိုမှာလောက်နေတော့ကြပါရရတယ်။ဒါမျိုးဥစ္စာ။ကြဝင်ပြီလား။ကြဝင်ပြီဟာ။ဟမ်။အဲဒါဆိုရင်တကယ်မူလတက်မှာနော်။မင်္ဂလာပါအားလုံးเนาะဒါတင်းတင်းသားဒီဆိုင်ကြီးကိုတော့နှိုးဖို့ပါเนาะဒါတက်ဆင်နေတယ်เนาะ reference ကြရင်ကျွန်တော် live လွှင့်ပြီးတော့ကျွန်တော်ဆက်ပြပေးမယ်เนาะဒီဆိုင်ကြီးအင်းကြီးဘာတန်ထွက်လာမလဲမသိဘူးเนาะအတန်ကောင်းပါလေဟာကြီးနေလားမကြီးနေလေเนาะကောင်းပါလေเนาะကြွမှုမရှိဘူးလားနည်းနည်းမှရှိတယ်ဟုတ်လားအဲကိုတက်ဆင်နေအင်းကြီးอ่ะဘသူပဲလေဟုတ်လားဒါနှိုးကြည့်မသိမယ်เนาะအလုံးမင်္ဂလာပါမဖန်ကြရင်ကျွန်တော်တို့ဒီအင်ဂျင်ကိုတင်နန်းသားရဲ့ဟောဒါတက်ဆင်ထားတဲ့အင်ဂျင်တော်လေးနှိုးဆန်းကြည့်မယ်နော်မင်္ဂလာပါမိတ်ဆွေညီကိုများအားလုံး
ဘူးလူတရားသိရမနော်ဟုတ်တယ်တော့ကိုပါခင်များထည့်ကြရင်ဟိုလာကိုတရားသက်စင်မရမနော်အင်ညာနေယူဆိုင်မှုမရှိအောင်နော်တခြားလေးနော်ဒါအများလည်းမရအောင်နော်မူလီရမနော်တင်းလုံးဝိုင်းမူလီရေပြတ်ကုန်မှာတော့အဖုံဖုံလိုက်မှာဟုတ်ပြီအဖုံဖုံပြီးပြီးပြီနော်နောက်ဆိုရင်ဒါမနော်ဖန်ကြမှာနော်ဒါကိုနှိုးဆန်းမှာမင်္ဂလာပါအားလုံးเนาะဆိုရတာအင်းညာတက်စီပြီးကုန်ပြီเนาะလိုက်လည်းမလဲကြအောင်ပါเนาะတင်းနနာဒါလူတစ်ဆိုတော့เนาะဒါမင်းနာလေးတစ်ဆိုတော့အင်းညာလေးရတဲ့နေ့တော့ကြာတာပါเนาะမမှန်ကြရင်ဆိုင်ငယ်ချက်ခိုင်မှုကိုကျွန်တော်အဲလွှေ့ပြီးတော့ကျွန်တော်ထက်ပြီးတော့တော့မိတ်ဆက်ပြီးရောပါเนาะမမှန်ကြရင်တင်းနနာဒါတက်စင်တာလည်းအင်းညာအနေထားလေးတွေပါเนาะဘယ်မထုတ်ရဘူးအာအမျိုးလေးကိုထိုးရအောင်နော်မူလေးဟုတ်ပြီကဲလိုက်လေးကိုအဆုံးသတ်တော့မှဖြစ်ပါတယ်နော်ဒီမှာနော်အင်ဂျင်ငယ်လေးအဲနော်တတ်သင်းထားတဲ့အင်ဂျင်တော့ခံကြရင်ကျွန်တော်ပြန်မိတ်ဆက်ပေးမယ်နော်ကျွန်တော်လိုက်လေးဆုံးသတ်တော့မှဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်